ဟာပေါ့ဒီကဒီမှာဒါရုံအစ်စ်ပေါ့နော် Google Glass မှာကျွန်တော်နုပညာရှင်တွေကိုဒါဒီနေ့ပြတာပေါ့မနေ့ကတော့ကျွန်တော် record back ပြီးွားပြီပေါ့နော်အဲဆိုတော့ကျွန်တော်တို့ဒီနေ့ပွဲကိုဒီနုပညာရှင်ညီကိုမောင်မားတွေအကုန်လုံးစုပြီးတော့ကြည့်ကြတယ်ဆိုတော့အဲကျွန်တော်တို့လည်းဒါလာရောက်ပြီးတော့မှဒီညီကိုတွေကိုလာရောက်ပြီးတော့တွေ့ဆုံတာပေါ့နော်တွေ့ဆုံပြီးတော့အတူတူရုပ်ရှင်ကြည့်ကြတဲ့သဘောပါပဲညီကိုမောင်မားလည်းဆိုတော့ဝမ်းသာပါတယ်အခုလိုမျိုးဟိုရုပ်ရှင်ကားတွေကိုပေါ့နော်ဟိုအခုလိုမျိုးကျွန်တော်တို့နုပညာရှင်တွေကနေပြီးတော့ပြန်ပြီးတော့ဝန်းရံပေးတယ်တယောက်ရဲ့အဲစူးစမ်းထားတဲ့မှုတွေကိုတယောက်ကအခုလိုမျိုးဝန်းရံအဖြစ်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်အဲဝမ်းလဲဝမ်းသာပေးပါတယ်ဗျာဟုတ်ဒီကားထဲမှာတော့ကျွန်တော်တို့ကကျွန်တော်ဟိုပေါ့နော်ပဝင်ခွင့်ရှိသလောက်စွမ်းကုန်စူးစမ်းထားပါတယ်အဲဆိုတော့အခွင့်အရေးပေါ့နော်အတေးကတော့ကျွန်တော်တို့ကဒီကားကလည်းရိုက်ထားတာ2-3 နှစ်ခွဲလောက်ရှိနေပြီဒါပေမဲ့လည်းဟိုအချိန်အခါအပေါ်မှာမူတည်ပြီးတော့ကျွန်တော်တို့က plot တွေကိုစဉ်းစားခဲ့တယ်ဘရောမမယိုးနိုင်တဲ့အဲဒီ subject တွေနဲ့ဘရောမမယိုးနိုင်တဲ့အကြောင်းအရာတွေကိုနဲ့တိစောက်ထားရဆိုတော့ဒီကားကအခုကြီးလိုက်တဲ့အချိန်မှာလည်းဒါဟိုမနေ့တနေ့ကရိုက်ထားသလိုပဲခံစားရတယ်ပေါ့နော်ဆိုတော့ဒါပြိသက်လည်းလာရောက်ကြည့်ရှုတဲ့ပြိသက်လည်းဒီကားလေးဒီလိုပြဿနာဆိုတဲ့ဒီကားအပေါ်မှာကျွန်တော်တို့ဒီ casting ကျွန်တော်တို့တိစောက်ထားတဲ့ကျွန်တော်တို့ပေးထားတဲ့ဇက်ကောင်တွေနဲ့ကျွန်တော်တို့အံဝင်ငွေကြဖြစ်အောင်တော့ကျွန်တော်တို့အတန်းတကြုံစူးစမ်းထားပါတယ်ဆိုကားလာကြည့်တဲ့အချိန်မှာလည်းကျဉ်းနှံအာရမှုရှိမှာပါနောက်ပြီးတော့ဒီထဲမှာဇက်ဝင်တခြင်းကိုလည်းအဲဒါကိုကိုတိုင်းပေါ့ပါဝင်တဲ့လူတွေအားလုံးကိုကိုတိုင်းတိစောက်ထားရပေါ့နော်ဥတုရနဲ့ကျွန်တော်လည်းနှစ်ယောက်ဆိုထားတဲ့ချက်ဖားကနေရေးပေးထားဆိုတော့ဒီတခြင်းလေးလည်းပြိသက်တွေချိန်နေသက်တာတွေ့ရတော့ဝမ်းသာပါတယ်နောက်ပြီးတော့ဒီလိုမျိုးပေါ့နော်ကျွန်တော်တို့ကတော့ကိုတက်နိုင်တဲ့လောက်နဲ့ကိုအနုပညာပုံမှာဘလောက်ထိကိုထည့်ဝင်ပြီးတော့အားဖြစ်ပေးနိုင်မလဲဆိုပါထိုတဲ့ပုံမှာမူတည်ပြီးတော့ဒီကားကိုဟိုကိုနိုင်တဲ့လောက်နဲ့ကိုလုံနိုင်တဲ့လောက်ကိုအများကြီးကျွန်တော်တို့စူးစမ်းထားတဲ့ကားလေးလည်းဖြစ်ပါတယ်။ဆုံးမဒီအောင်ကိုလိုက်ဆိုတော့ကျွန်တော်ဝိုင်းကားတွေကအားဆိုထားတဲ့ကားရှိပါတယ်။ရှိပါတယ်။ဟိုဟာကိုတိုင်ဆိုထားတဲ့တချို့ကားလေးတွေလိုအပ်တဲ့အချိန်ပေါ့နော်။လိုအပ်တဲ့အချိန်ဆိုတာတချို့ကျွန်တော်ရိုက်တာကဒီ romance တွေ comedian တွေ live ပုံစံမျိုးတွေများတယ်။များတဲ့အခါကျတော့တကယ် romance ကားတွေကြားလို့ရှိရင်ဒီ music ကပါကိုပါတယ်ဆိုတော့အဲလိုမျိုး background မှာပါဖို့လိုအပ်တဲ့ကားဆိုလို့ရှိရင်တော့ဟိုကိုယ်တိုင်ဆိုဖို့မလိုဘူးဆိုလို့ရှိရင်တော့တခြားသချင်းတွေကိုသုံးတယ်ဟိုသချင်းအစ်စ်တွေလုပ်ဖို့လိုအပ်တယ်ဆိုလို့ရှိရင်တော့ကိုယ်တိုင်စုံနိုင်လို့ရှိရင်လည်းစုံတယ်ကိုယ်တိုင်မစုံနိုင်တဲ့သချင်းမျိုးဆိုလို့ရှိရင်တော့လည်းအဲတခြားအဆိုးတွေနဲ့ကျွန်တော်တို့ဆိုတာပြောလဲရှိပါတယ်ဟုတ်ဝမ်းသာပါတယ်ကျွန်တော်အရင်လည်းပျော်ရွှင်ရပါတယ်ဗျဟုတ်သူတည်းကကျွန်တော်ကားရဲ့အများကြီးတော့မဆုံးဖြစ်ဘူးပေါ့နော်ဆုံတဲ့အချိန်တိုင်းမှာကျွန်တော်တို့အရှိမကျွန်တော်တို့ဒီအငိမ့်ပြဇက်တွေပါနေအဲကျွန်တော်ရံမုံပွဲတွေမှာတော့ကျွန်တော်ဆုံဘူးတယ်ဆိုတော့ဟိုသူကကြတော့ကိုပိုင်ဟန်အမှုပညာကိုပိုင်ဟန်ရှိတဲ့အမှုပညာသမားတယောက်လို့ကျွန်တော်ယူဆပါတယ်တယ်သူရဲ့အမှုပညာအပေါ်မှာလည်းဟိုတုံ့တက်ရမယ်ဆိုလို့ရှိရင်တော့သူဒီအမှုပညာရည်သွေးရှိတဲ့လူတယောက်လို့တုံ့တက်မိပါတယ်ဟုတ်ပါတယ်ဗျ तू ကကြတော့ဘယ်လိုလဲဆိုတော့နည်းနည်းလေး तू ကပုံမှန်လင်းလင်းနဲ့လောလတ်လတ်နေတတ်တဲ့လူငယ်လေးတစ်ယောက်ပေါ့ तू အသက်အရွယ်နဲ့ तू ရဲ့လှုပ်ရှားမှုတွေနဲ့နောက်ပြီးတော့तू ကတကယ်တမ်းပြောရမယ်ဆိုလို့ရှိရင် तू စိတ်ကအယမ်းကိုလည်းဖြူတယ်ဗျဖြူပြီးတော့ဘယ်လိုပြောရမလဲဟိုစကားတွေကိုလည်း तू ကအဲ့လိုမျိုးပေါ့နော်ဟိုဘယ်လိုပဲကိုနဲ့အယမ်းမငြင်းနေခဲ့တောင်မှतू စိတ်ထဲမှာကိုတကယ်ကိုဟိုလေးလေးစားစားနဲ့အဲ့လိုမျိုးပေါ့နော်ကိုအညီကိုအရင်တယောက်လိုမျိုးသူ့စိတ်ထဲမှာရှိတယ်ဆိုတာကိုမြင်ရတယ်ပေါ့နော်ဆိုတော့အကုန်လုံးအမှုပညာရှင်တွေအပေါ်မှာသူညီကိုမောင်မအရင်နေလိုပဲသူဆက်ဆံတဲ့လူတယောက်လို့ကျွန်တော်သုံးသပ်မိပါတယ်သူကလေဟုတ်အမှုပညာလောကထဲမှာဒီလိုမျိုးပေါ့နော်လူငယ်တွေနဲ့အမှုပညာရှင်တွေအကုန်လုံးများများတိုးလာလေကျွန်တော်တို့ရဲ့အင်အားပိုကြီးလာလေပေါ့နော်အဲ့တော့ကိုယ့်ရဲ့အမှုပညာလောကထဲကိုသူပြန်ဝင်ပြီးတော့လှုပ်လှုပ်ရမယ်ဆိုတော့ကျွန်တော်တို့အတွက်အားတစ်ခုထက်ရတာပေါ့ဆိုတော့အကျိုးဆိုပါတယ်ဟိုကျွန်တော်တို့လည်းအလုပ်လုပ်တဲ့အချိန်မှာလည်းကျွန်တော်တို့စုံပါပေါ့နော်အဲ့လိုလုပ်လုပ်တဲ့အချိန်မှာလည်းကျွန်တော်တို့တကယ်ကိုတက်ညီလက်ညီနဲ့အဲကျူရစားစားလုပ်ဖို့ကိုလည်းတိုက်တွန်းခြင်းနဲ့ပေါ့ဟုတ်မူရေးစေဝါဆိုတာအစရိယာဒါမကောင်းဘူးပေါ့နော်ဆိုတော့မကောင်းတာကတော့ရှောင်တာအကောင်းဆုံးပါပဲဗျာဟုတ်အခုလောလောဆယ်မှာကျွန်တော်ဒီခန္ဓာဆုံးမြစ်တာဇက်ကားကြီးပေါ့နော်ကျွန်တော်အဲ7 sin progression နဲ့ထုတ်လုပ်တဲ့အဲကားကိုကျွန်တော်ရိုက်နေတယ်ပေါ့ဟုတ်ကဲ့ပါဒီကားကတော့ဒီကျွန်တော်တို့ရဲ့ပြဿနာဆိုတဲ့ကားပေါ့နော်အဥတုရရဲ့ကျွန်တော်ရဲ့နောက်ပြီးတော့ဦးမီဘွားရဲ့ပေါ့ဒါဦးမီဘွားနဲ့ကျွန်တော်နဲ့ဆုံတဲ့ကားတွေအများကြီးရှိတယ်ဆိုပေမဲ့ဦးမီဘွားရဲ့ကျွန်တော်ရဲ့ဥတုရရဲ့ဒါဒုတိယအမြောက်ဆုံတဲ့ကားလေးဖြစ်ပါတယ်လို့ဒီကားလေးကဟိုဘယ်လိုပြောရမလဲဆိုတော့တယောက်ရဲ့ယုံကြည်မှုလွန်ကဲတဲ့လူနောက်ပြီးတော့ဘယ်လိုပြောရမလဲဒီ
ဟိုကိုကိုကလွယ်ပြီးတော့ဟိုကိုလောက်ဘယ်သူမှပေါ့နော်မသိဘူးမတတ်ဘူးလို့ထင်နေတဲ့ယုံကြည်မှုလွန်ကဲနေတဲ့လူနှစ်ယောက်ရဲ့တွေ့ဆုံမှုကြောင့်ဖြစ်ပေါ်လာတဲ့ပြဿနာလေးတွေပေါ့နော်ဆိုတော့ဒီလိုမျိုးအော်ခံစားမှုကနေပြီးတော့မှဒီအိမ်ထောင်ရေးဘက်ကိုပြန်ကူးပြီးတော့မှအိမ်ထောင်ရေးနဲ့ပတ်သက်ပြီးတော့အဲတမတ်နဲ့ဒီရောက်ခမအဲအနယ်ပြန်ပြီးတော့ဟိုဘယ်လိုပြောမလဲဒီပြဿနာတွေဖြစ်တဲ့အကြောင်းအရာတွေပေါ်မှာကျွန်တော်ဇလန်းဆင်ထားတဲ့ကားလေးဖြစ်ပါတယ်ဆိုတော့ဒီကားလေးကတော့ဇက်အိမ်ကြီးကြီးမားမားကြီးမဟုတ်ဘူးဆိုပေမဲ့လည်းထီထီမိမိနဲ့ဒီဟာတာယာတာကိုပေါ်လွင်စေတဲ့ဇက်ကားလေးဖြစ်ပါတယ်ဆိုတော့ကြီးရွှေတဲ့ပြိတ္တလည်းအားရကျဉ်းနှံ့နေမယ်လို့လည်းမျှော်လင့်ပါတယ်လာရောက်ကြည့်ရှုဖို့အတွက်ကိုလည်းဖိတ်ခေါ်ပါတယ်ခင်ဗျာ